Okay မနေ့ကဒီလူကြီးတွေအတွက် CPR ဘယ်လိုပေးလဲ AED ဘယ်လိုသုံးလဲဆိုတော့ပြောဆိုတနေ့ခွဲ2နှစ်3နှစ်4နှစ်5နှစ်12နှစ်လောက်အထိက children ပေါ့နော် puberty ဝင်သွားပြီဒီ under arm hair တွေရှိသွားပြီဆိုရင်ဒါကလေးလိုမယူဆဘူးပေါ့နော်ဒီဟာအနေနဲ့နော်ဒီ CPR ရဲ့လုံထုံးလို့နေတဲ့အနေ algorithm ကိုကြည့်မြင်ပါပြီးရင်ပါလောက်ရမယ်ဆိုတာ okay verify sin safety အဲ့တော့ကိုကလူနာကိုတွေ့ပြီလူနာကမီးထဲမှာလားရေထဲမှာလားဘယ်နေရာမှာရှိရလဲအဲ့ဒါသူ့ရဲ့နေရာက safe ဖြစ်ဖို့လိုတယ်ပေါ့နော်ဥမာကားလမ်းမှာရှိတယ်ဆိုလဲဖဲ့ပေါ့မဟုတ်လို့ရှိရင်နေရာလုံးကိုကြိတ်သွားမှာပေါ့နော်လူနာရောဆရာမရော okay check for responsiveness ဆိုတော့ hey hello ကလေး hey တားလေး hello အဲ့ဒါခေါ်လိုက်ပေါ့နော်ခေါ်ပြီး shout for nearby help through ဒီ pedestrian တွေကိုလူတွေကိုပြောမှာပေါ့ help me ဆိုပြီးခေါ်ပေါ့နော်911 call 911ဆိုရပါခေါ်ကြပါအောင်စေမှာခေါ်ကြပါအောင်ဆိုခေါ်ပြီးသွားလို့ရှိရင် activate the emergency response system ဆိုတော့ခုနကနေပြီးတော့ဖုန်းဆက်ပြီးတော့911ခေါ်တာအတရားဖုန်းခေါ်ပြီးပါအောင်ကြောက်ကဖုန်းခေါ်ပြီးပါအောင်ပေါ့နော်နံပါတ်3က look for no breathing or gasping ဆိုတာမနေ့ကလည်းပြောပြီးခဲ့တဲ့သင်ခန်းစာတော့လည်းပြောတယ် gasping ဆိုတာအသက်ရှူတာအတင်းရှူလိုက်ရတဲ့ဟာမျိုးအဲ့လိုမျိုးရှူတာပေါ့နော်အဲ့ဒါမျိုးကတကယ်ကအသက်ရှူကြလို့ရှူရတာမဟုတ်ပဲねဒါလေကနေပြီးတော့အတင်းရှူနေရတဲ့ပုံစံမျိုးဒါက breathing လို့မယူဆအောင်နော် okay check pulse breathing or pulse ကိုစစ်မယ် simultaneously တူစစ်မယ်ပြီးရင် is pulse definitely felt within 10 seconds ကိုက pulse ကိုစစ်တဲ့အခါမှာကလေးတွေဆိုလို့ရှိရင် pulse ကိုဒီလက်မောင်းလေးက brachial pulse ကနေပြီးတော့စစ်တယ်ပေါ့နော်လူကြီးတွေဆိုတော့ carotid pulse ကနေစစ်တဲ့အခါမှာ10 second မတိုင်ခင်မှာကိုကဟလာ pulse ကိုစမ်းမိတယ်ဆိုလို့ရှိရင်ဒါ pulse ရှိတယ်လို့ယူဆတယ်ဟုတ်ပြီနော်အဲ့ကြလို့ရှိရင်ကိုကစဉ်းစားရမှာကဒီမှာဟုတ်ပါဘူး3A okay monitor until emergency response arrive အဲ့ဒါကြရင်သူ့မှာ breathing နဲ့ normal breathing ပေါ့နော် breathing လည်းရှိတယ် pulse ကလည်း10 second မှာရှိရဆိုရင်ဒါတိတ်အခြေအနေမဆိုးသေးတဲ့cardiac arrest ဆိုတော့ဒါအကောင်းဆုံးခြေနေလို့ပြောမှာပေါ့နော်တချို့ကြတော့ breathing no normal breathing gasping လောက်ပဲရှိရ breathing မရှိဘူး pulse ကတော့ရှိရ pulse ရှိနေတဲ့များက CPR ပေးစရာမလိုဘူးပါဆိုတော့နှလုံးကတွန်းနေသူခုန်နိုင်နေသေးတယ်ပေါ့နော် provide rescue breathing အဲ့တော့ကိုကအသက်မရှူနိုင်တဲ့ကလေးကအသက်ရှူနိုင်အောင်ကိုက rescue breathing ပေးမယ် one breath every 2 to 3 seconds ဟုတ်ပြီနော်အဲ့တော့လူကြီးတွေဆိုလို့ရှိရင် one breath every 1 second ဆိုတော့ကလေးကပို့ပြီးဖြည်းဖြည်းလေးပေးရမယ်ဟုတ်ပြီနော်အဲ့လိုမျိုးလူကြီးကြတော့အဲ့လိုနော်အဲ့လိုနော်အဲ့လိုမမှုတ်သွင်းရအောင်မှုတ်သွင်းတဲ့ဟာလည်းလူတယောက်ရဲ့အသက်ရှူရဲ့ပုံစံအတိုင်းပဲဖြည်းဖြည်းရှူဖြည်းဖြည်းထုတ်တာလေနော်ဘယ်သူမှအဲ့လောက်ကြီး shock ကနေမရှိဘူးလေနော် okay နော် or about 20 to 30 breaths per minute လူကြီးဆိုလို့ရှိရင်12 breath လောက်ပေးတယ်ကလေးဆိုလို့ရှိရင်20 to 30 breaths per minute ကလေးနဲ့လူကြီးနဲ့respiratory rate ကိုရှင်းကြည့်လိုက်ကလေးတွေအသက်ရှူနှုန်းပိုမြန်တယ်အဲ့ပုံစံအတိုင်းပဲကိုက manual သူတို့ရှူပေးနေရတဲ့သဘောမျိုးเนาะ assess pulse rate for no more than 10 seconds ပြီးသွားလို့ရှိရင်အသက်ရှူမရှူနိုင်လို့ရှူပေးပြီးသွားရင်เนาะ pulse rate ကိုပြန်စမ်းကြည့်ရှိလားမရှိလားအကယ်လို့ pulse rate ကပေါ့နော် pulse rate ကိုစမ်းကြည့်လိုက်တယ်ဒီ brachial pulse မှာစမ်းကြည့်လိုက်လို့ heart rate က less than 60 with no sign of perfusion ဆိုဘယ်လိုမျိုးလဲဆိုတော့ဒီသွေးကရှောက်တဲ့ပေါ့သွေးရှိနေတယ်ပေါ့နော်သွေးလေးရှောက်နေသေးတယ်ပေါ့မနှကန်းတွေပြမနေဘူးလက်သေးတွေပြမနေဘူးလက်တွေအေးဆက်မနေချုပ်တွေအေးဆက်မနေအဲ့လိုမျိုးဆိုရင်ဒါ perfusion ရှိနေသေးတယ်အဲ့လိုမဟုတ်ဘူးเนาะwith sign of poor perfusion ဆိုတော့သွေးလေသိမ့်မလျှောက်တဲ့ပုံစံမျိုးဖြစ်နေပြီပြီးရင် heart rate ကလည်းနည်းနေပြီဆိုရင်တော့ heart rate မရှိရင် CPR လူကြီးတွေမှာဆိုရင်ဒီမှာကျတော့ heart rate က less than 60ဆိုရင်ဒါစိုးရိမ်ရတယ်ပြီးတော့ perfusion လည်းသိမ့်မရှိဘူးနှာခမ်းတွေလည်းပြားနေပြီတဘောအဲ့လိုမျိုးဆိုရင် CPR ပေးရမယ်Okay, continue rescue breathing. Check pulse every 2 minutes. If no pulse, start CPR. The heart rate ကလည်း more than 60 ရှိနေတယ် perfusion ကလည်းရှိနေတယ်လာအဲ့လိုမျိုးနှာခမ်းတွေပြားတာရဲ့အဲ့လိုမျိုးဖြူတာရဲ့မဖြစ်ဘူးဆိုရင်
rescue breathing ကိုဆက်ပြီးတော့ပေးပါဒါပေမဲ့အမြဲတမ်း2မိနစ်တခါတော့ pulse rate ကိုစစ်ပါ pulse မရှိဘူးဆို CPR ပေးပါ pulse less than 60ဆို CPR ပေးပါ okay နောက်တစ်ခုကကြတော့ဒီလူနာပေါ့နော်ဒီကလေးပေါ့နော် look for breathing နဲ့pulse rate နဲ့ကိုစစ်လိုက်တယ်စစ်လိုက်လို့မြင်ရတော့no breathing or only gasping pulse not felt okay breathing လည်းမရှိဘူး pulse လည်းမရှိဘူးဟုတ်ပြီနော် witness sudden collapse အဲ့ကြလို့ရှင် breathing လည်းမရှိဘူး pulse လည်းမရှိဘူး okay ဒါပေမဲ့ကိုမြင်လိုက်ရလားဒါမှမဟုတ်တရားရောက်ကမြင်လိုက်တာလားချက်ချင်းတုံးဆိုပြီးလဲသွားတာမျိုးကိုကဲလို့မြင်လိုက်တယ်ဆိုလို့ရှင်မြန်ခေါ်emergency response system မြန်ခေါ်ပြီး AED လည်းမြန်ရအောင်ယူ AED ကတော့ဒီအသက်ရှင်နေကြတဲ့ကလေးတွေအကုန်လုံးပေးလို့ရတယ်။ Okay ပြီးရင်breathing လည်းမရှိဘူး pulse လည်းမရှိဘူးဆိုတော့သေကြတယ် pulse machine CPR ပေးရမယ် one rescue ကကိုတယောက်တည်းရှိရဲဆိုလို့ရှင် perform cycle of 30 compressions and 2 breath နော်အခါ30ပြီးရင်လေနှာခါမှုတ်သွင်းမယ်ကဲလို့2ယောက်ရှိရဲဆိုလို့ရှင်15ကလေနှာခါမှုတ်သွင်း15ကလေနှာခါမှုတ်သွင်းအဲ့ဒါက2ယောက်ရှိလို့ကိုက high quality CPR ပေးခြင်းနဲ့ကလေးတွေအတွက်ဆိုရင်15ကလုံးလိုက်လေနှာခါမှုတ်သွင်းလိုက်ဘာဖြစ်လို့ကလေးတွေကလေကိုချင်းပို့ပြီးတော့အချိန်ပိုင်းများစွာရှူဖို့လိုတယ်သူတို့ရဲ့ respiratory rate ကလူကြီးတွေထက်များတယ်နော် okay ပြီးရင် use AED as soon as is available AED ရောက်လာပြီ automatic external defibrillator ရောက်လာပြီဆိုလို့ရှင်အဲ့ဒီ external defibrillator ကိုဖွင့်နောက်ပြီးရင် on လုပ်ပြီးသွားလို့ရှင် pad တွေကို attach လုပ်ပြီး analyze လုပ်သူ့ကိုသွားမထိနေတော့ shockable rhythm ဆို shock ဟုတ်ပြီနော် after about 2 minutes if still alone တယောက်တည်းဖြစ်နေရဆိုရင်AED system ကိုif not ready then AED emergency response system ကိုလည်း activate လုပ်ပါအဲ့ဒါတော့ခုနလို911ခေါ်တာမျိုးပေါ့နော် retrieve AED ဆိုကိုတယောက်တည်းဖြစ်နေပြီ CPR လုပ်နေပြီဘယ်သူမှလည်းမလုပ်ပေးဘူးဆိုလို့ရှိရင်2မိနစ်ကို CPR လုပ်ပြီးသွားတယ် AED ကိုအမြန်သွားယူပေါ့နော် if not already then AED ယူပေးမဲ့လို့မရှိဘူးဆိုရင်အဲ့ဒါ AED ကအရန်ရေးကြီးရယ် CPR ကြီးပဲလုပ်နေလို့မရအောင် heart ကိုနှိုးဖို့လိုတယ်နော် okay check rhythm shockable rhythm လား shockable ဆို shock လို့မ shockable ဆိုမ shock နဲ့ပေါ့နော်အဲ့ကြလို့ရှင် CPR ပြန်လုပ်ရမယ် CPR ပေးမယ် breath ပေးမယ်ဒါမျိုးပြီးရင် ALS providers arrive ဆိုတော့ဒီဒါတွေအကုန်လုံးက basic life support ဒါ advanced life support ဆိုတာတော့ဒီ tracheostomy တွေပါလာပြီပေါ့နော်ဒါဒီကတော့လုံးဝ intubation အပိုင်းတွေပါလာပြီ okay give one shock resume CPR immediately for 2 minutes until prone by AED to allow rhythm check continue until ALS provider take over and child starts to move okay သူလှုပ်လာပြီကလေးကOkay, shockable rhythm မဟုတ်ဘူးဆိုရင် CPR ပေး2 minutes ပြီးရင် AED ကနေပြီးတော့တစ်ခါဆက်ပြောမယ် shock လားမ shock လားလို့ဆက်ပြောမယ်ပြီးရင် ALS people လာမယ် Okay နောက်ဒီလိုပုံစံလာမယ်နော် poor perfusion ခုနက perfusion ဆိုတာဘာလဲဆိုတော့သွေးလေလျှောက်တာပေါ့နော် poor perfusion သွေးလေမလျှောက်ဘူးဆိုတော့ဘယ်လိုဟာမျိုးတွေလဲ perfusion is the flow of oxygenated blood from the heart through the arteries to the body's tissues အဲ့တော့ oxygen ပါတဲ့သွေးတွေကကိုယ်ခန္ဓာထဲကိုစီးဆင်းမှု perfusion လို့ခေါ်တယ် to identify signs of poor perfusion assess the following temperature လက်တွေကိုစစ်မယ်လက်တွေကပါးစပ်တွေကဒီလိုမျိုးဟိုဖြစ်နေလားပေါ့နော်အေးနေလားနော် extremities ဒီ extremities ဆိုလက်တွေခြေထောက်တွေဒီနှကန်းနေတာမျိုးလက်တွေခြေထောက်တွေကိုပြောတာပေါ့နော် alter mental state ဆိုတော့ဘယ်လိုမျိုးလဲဆိုတော့ကလေးကလုံးဝကိုရုံရင်းဆန်ခတ်ဖြစ်ဒါမှမဟုတ်ကလေးကဟိုဘယ်လိုကောမလဲတိတ်ပြီးတော့မနှိုးကျင်တော့တည်ရမလားဟိုမူးနေပြီဘယ်လိုခေါ်မလဲတော်တော်လေးကိုရိုင်းနေမူးနေပြီစကားပြောလဲသိမပြောတော့အဲ့ဒါမျိုးကိုလည်းဒါ poor perfusion ဖြစ်လို့ခေါ်တယ်ပြီးရင် pulse က weak pulse မှာဆန်းလိုက်လို့ရှင်ဒီမှာတေချာသွားတာမဟုတ်တော့ဘူးဆိုတော့ဟာကဖြည်းဖြည်းလေးဖြစ်သွားပြီပေါ့နော် skin ကကြတော့ခုနလိုမျိုး pale ဖြစ်နေဒါက infant ဆိုတော့ဒါကလေးပေါ့နော်ကလေးပေါ့နော်အဲ့သူ့ကို compression ပေးတဲ့အခါမှာ two finger technique နဲ့ပေးမယ်အဲအကြောင်းမလို့ဆရာမတွေကအရန်ရေးကြည့်လက်သေးရှိလဲထားလို့မရဘူးထားတယ်ဆိုရင်100 to 120 minutes okay နော်100 120
per minute beats per minute သွားမယ် compression depth ကဘယ်လောက်လဲဆိုတော့ 1.5 inches လောက်ကိုသွားမယ်ဟုတ်ပြီနော်လူကြီးဆိုရင်2 to 2.4 inches လောက်သွားတယ်ခလေးကိုကြတော့ 1.5 inches လောက်သွားမယ်သို့မဟုတ်ဒီ chest ရဲ့3ပုံ2ပုံလို့ယူစားတယ်เนาะဒီမှာရေးထားလာတော့မသိဘူးokay ဒီမှာ3ပုံ2ပုံပြောတာเนาะ at least 1/3 3ပုံ2ပုံကလေးရဲ့ chest ဟုတ်ပြီเนาะeach compression release all pressure အဲ့တော့ဒါမျိုးကြည့်ပဲအဲ့လိုနှိပ်လို့မရနှိပ်လိုက်လွတ်လိုက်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 တင်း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 ဒါမျိုးအဲ့ဒါကို chest recoil ဖြစ်တယ်လို့ခေါ်အဲ့လိုမျိုးသိချလုပ်ရမယ် every 15 compression pause briefly the second rescuer to open the airway hit the chin lift give 2 breath each over 1 second The chest should rise with each breath, minimize interruption. ကဲလူနှစ်ယောက်ရှိတယ်ဒီနားမှာလူနှစ်ယောက်ရှိတယ်နှစ်ယောက်ကူနေရဆိုတယောက်က breath hit it chin lift လုပ်ပြီးတော့ breath ကိုပေးမယ်နောက်တယောက်က15 compression သွားမယ်ခလေးတော့လူကြီးတို့ကတော့32 okay နော်ပြီးတော့ကိုကတယောက်တည်းဖြစ်နေရဆိုရင်တော့လူကြီးတိုင်းပဲ30 compression 2 breathပြီးတော့ဒါကကြတော့ဒီလိုနှိပ်တဲ့ပုံစံဒီ chest ကိုဒီလိုမျိုးကင်ပြီးတော့နှိပ်တဲ့ပုံစံပေါ့နော်အဲ့ဒါကဒီလူတယောက်ကလည်းဒီ mask နဲ့ဒီလိုမျိုး backing လုပ်နေပြီဆိုရင်ကိုကဒီလိုနှိပ်လို့ရတယ်အဲဆိုဒီလိုနှိပ်လိုက်သွားပြီးမှုတ်လိုက်ဆိုအဆင်မပြေဘူးဒီလိုမျိုးလက်နဲ့တယောက်တည်းဆိုရင်လက်ကလေးနဲ့ဒီလိုနှိပ်တာပေါ့နော် at least 1/3 of the chest diameter approximately 1.5 inches at least okay infant ဆိုလဲဒီလိုပဲကဲလို့ children ကလေးဆိုလို့ရှင်လေကလေးဆိုတာကခုနလို2နှစ်ကနေပြီးတော့10နှစ်12နှစ်လောက်ဒီ puberty မဝင်သေးခင်ထိလဲဒီ chest ရဲ့ depth ကဒီ chest ရဲ့3ပုံတစ်ပုံလောက်ကိုအောက်ကိုဝင်သွားအောင်နှိပ်ရမယ်လူကြီးအတွက်ကကြတော့ at least 2 inches ဟုတ်ပြီနော်အနည်းဆုံး2 inches ဟိုအချိန်မှာပါထားဖို့လေ2 to 2.4 inches 2.4 တလည်းမမြင့်ရဲ့မနက်ကောက်ပေါ့နော်Okay, give breath. Breath are important for infants and children in cardiac arrest. ဘာလို့လဲဆိုတော့ကလေးတွေရဲ့ cardiac arrest တော်တော်များများကအဆုတ်ကြောင့်ဖြစ်တာလူကြီးတွေရဲ့ cardiac arrest တော်တော်များများကနှလုံးကြောင့်ဖြစ်တာအများအားမမှန်ပေမဲ့တော်တော်များများပေါ့နော် when cardiac arrest occurs suddenly the blood's oxygen content is typically adequate to meet body's oxygen demands for the first few minutes after the arrest. Thus, for witness sudden cardiac arrest, chest compressions alone can be an effective way of distributing oxygen to the heart and the brain. However, cardiac arrest in infants and children may not be sudden and is often caused by respiratory complication. ဒီလားကလေးတွေကြတော့ respiratory ကြောင့်ဖြစ်တာဒီအသက်ရှူလမ်းကြောင့်ဖြစ်တာများတယ် Infants and children who develop cardiac arrest often have respiratory failure or shock and reduce the oxygen content in the blood even before the cardiac arrest occur. ကလေးတယောက်ကကြတော့အဲ့လိုမျိုးလဲနေပြီ cardiac arrest ဖြစ်နေပြီလာအသက်မရှိဘူးနှလုံးခုန်ရက်ပြီးဆိုလို့ရှိရင်သူတို့ကချက်ချင်းကြီးကိုမျက်စိထဲမှာဖြစ်လိုက်တာမဟုတ်ဘူးဆိုလို့ရှိရင်သူကဖြစ်နေတာကြာပြီပေါ့နော်တဘောအောင်မှာကလေးတွေဆိုတော်တော်များဖြစ်တာဆိုလို့ရှိရင်ဒီအိတ်နေရင်လည်းသူတို့ခေါင်းပိတာဟုတ်ပါအဲ့လိုမျိုးဖြစ်နေပြီဆိုလို့ရှိရင်သူတို့ကအောက်ဆီဂျင်မရှိတာများတယ် respiration ကြောင့်ဖြစ်တာများတယ်ဒါမှမဟုတ်သူကအောက်ဆီဂျင်ကိုပေးရတဲ့ဟာ breath ကိုပေးရအောက်ဆီဂျင်ပဲခေါ်မလားဒီသူရအသက်ရှူပို့မှုတ်သွင်းပေးရတဲ့ဟာကအရန်ရေးကြီးရလူကြီးတဲ့ပိုရေးကြီးရပေါ့နော် As a result, for most infants and children in cardiac arrest, giving chest compression alone does not deliver oxygenated blood. အဲ့တော့နှလုံးထဲမှာသွေးမရှိတော့တဲ့ကာလကြီးဖြစ်နေလိမ့်မယ်ကိုကခလို့တွေ့တဲ့အချိန်မှာနည်းနည်းနောက်ကျနေလိမ့်မယ်အဲ့ဒါကြောင့်မလို့ breath ကကလေးအတွက်ရေးကြည့်မဟုတ်လို့ရှိရင်အောက်ဆီဂျင်လူကြီးဆိုလို့ရှိရင်တော့အဲ့ဒီနှလုံးထဲမှာသွေးထဲမှာအောက်ဆီဂျင်ရှိပြီးသားဆိုတာမျိုးဖြစ်နေတဲ့အတွက်ကြောင့်မလို့ compression လုပ်လိုက်ရင်အောက်ဆီဂျင်ရှိပြီးသား blood ကဒီကိုခဏထဲမှာစီးဆင်းသွားမယ်ပေါ့နော်အဲ့ဒီသဘောတရားကိုနားလည်ရင်ဘသူ့ကိုဘာရဲလို့ဆိုတာကကိုနားလည်သွားပါလိမ့်မယ်နော်airway opening လုပ်ရမယ် critical concept keep infant's head in the neutral position တွားပြီးတော့ခလုတ်ကနေတော့မလုပ်နိုင်နဲ့ဒီမှာဒီခေါင်းလမ်းကျစောအားနဲ့လေလမ်းကျစောအားနဲ့တော့မလုပ်နဲ့ဆိုသူတို့ရဲ့ level လေးရတိတ်မခါ
if you tilt a stand an infant's head beyond the neutral sniffing position infant's airway may become blocked no airway airway straight block no maximize an airway by positioning the infant with the neck in a neutral position so that external ear canal is level with the top of the infant's shoulder. The shoulder and the ear ne level up so in da okay straight airway line Okay, ventilation with a barrier device. Barrier device is the low device no appropriate size go no being headed chin lift to open the victim's airway, press a mask to the face with the lip. You lift the jaw, making a seal between child face and the mask. They shall seal time, no? Okay, now the key question what is the correct compression to ventilation ratio for a single rescuer? 3 years old. 3 years old so dogစဉ်းစားကြည့်အောင်နော်တစ်နှစ်အောက်ဆိုလို့ရှိရင်ဒါကတနည်းမို့30ရက်30အောက်ဆိုရင် neonatal ကျတော့ခလေးစေးရုံအတွက်ဖြစ်သွားပြီဒီထဲမှာမပါဘူးအဲ့တော့2လလောက်ကနေပြီးတော့တစ်နှစ်လောက်ထိရကြတော့ infant အဲ့တော့တစ်နှစ်ကျော်သွားပြီဆို3 years old ဆိုတော့ဒါ child ထဲမှာပါသွားပြီပေါ့နော်ဒါတော့စဉ်းစားရတဲ့ဘောပါအဲ့တော့သူ့ကို compression ပေးရင်တယောက်တည်းဆို30 compression to breath ပေးမယ်နော် What's the correct compression to ventilation ratio for 7 years old child when 2 or more rescuers are present အဲ့2ယောက်ရှိရဆိုရင်15 compression to 2 breath ပေးမယ် အကယ်လို့ဒီမှာနော်7 years old မဟုတ်ဘူးလူကြီးတာဆိုလို့ရှင်ဘာပေးရမလဲသူကနဲ့သူ rescue 2ယောက်ရှိရှိ3ယောက်ရှိရှိ30 compression to 2 breath ပေးရမယ်လူကြီးဆိုရင်နော် Okay for what age victim is two thumb and cycling hands technique recommended ဒီလိုမျိုးလေး CPR ပေးတာဘယ်သူအတွက်လဲဆိုတော့ဒါကလေး PC တွေအတွက် PC ဆိုတာလဲ neonatal လောက်မ PC ဘူးเนาะ infant เนาะ infant younger than 1 year ဒီ CO ကြည့်လိုက်တော့ infant older than 1 year တစ်နှစ်ကျော်တယ်ဆိုကြတဲ့ infant မဟုတ်တော့ဒါရမှားကိုမှားတယ်ဟုတ်ပြီเนาะဆိုတော့ infant younger than 1 year တစ်နှစ်အောက်ကလေးတွေအတွက်ဖြစ်ပါတယ်เนาะOkay, what's the correct compression depth for a child? ကလေးအတွက်ကိုဒီ compression ကဘယ်လောက်နေရမလဲ at least 1/4 မှာ1/3 approximately 1.5 inches ဒါက infant အတွက်infant 1.5 inches ဆိုတာမှာat least 1/3 depth of the chest 2 inches ဒါမှန်တယ်เนาะ2 inches လူကြီးဆိုလို့ရှင်ဘာဖြစ်မလဲဆိုတော့2 to 2.4 inches သွားမယ်ကလေးကတော့ at least 2 inches ဒါမှမဟုတ်သူ့ရဲ့ chest ကိုကြည့်လိုက် chest ရဲ့3ပုံတစ်ပုံနေဝင်သွားမယ် Okay နော် Okay number 5 what's the correct chest compression depth for an infant ဆိုတော့ခုနကပြောရဲတစ်နှစ်အောက်ကလေးလေးတွေဆိုတော့ 1.5 inches ကအမှန်ဆုံးပဲနော်1/3 depth of the chest ဒါနံပါတ်တွေကိုမှတ်ရတာခက်တယ်ဆိုရင်ကလေးဆိုလို့ရှိရင်ဘယ်လိုကလေးပဲဖြစ်ဖြစ်เนาะဘယ်လိုကလေးပဲဖြစ်ဖြစ်အသက်12နှစ်အောက်13နှစ်အောက် teenager မဟုတ်သေးတဲ့ကလေးပေါ့နော် puberty movement တွေကအကုန်ကလေးလိုပဲယူဆတယ်အဲ့ဒါတွေအကုန်လုံးကသူတို့ရဲ့ chest ကိုကြည့်လိုက် chest ကဒီလောက်ရှိရဆို3ပုံတစ်ပုံအထဲထဲကိုဝင်ရမယ်နော်ဒါက automatic external defibrillator for infants and children younger than 8 years of age အဲ့တော့အရှိမတုံးက8နှစ်ကျော်တဲ့เนาะကလေးတော့ကလေးပဲဒါပေမဲ့အသက်8နှစ်ကျော်တာကိုAED ဘယ်လိုသုံးရလဲဆိုတာပြောသားတယ်ဒါကဘာဒီကွာချလဲဆိုကြည့်ကြမယ်เนาะဒါကအသက်8နှစ်နဲ့အောက်ပေါ့เนาะ infant ဆိုတော့ဒီတစ်နှစ်အောက်ကလေးတွေလည်းပါတယ် AED ဘယ်လိုသုံးပြရလဲဘယ်လိုဖွင့်ရလဲဘယ်မှာရရလဲအကုန်သိရမယ်ပြီးရင် pediatric ဆို click capable AED for reduced shock doses ဆိုတော့ကိုက short အားပေးလိုက်လို့အရင် short ရပါမှာဆိုလို့ pediatric dose တွေကိုရှိတယ်ပေါ့နော်
Most AED models are designated for both pediatric and adult resuscitation attempts. These AED delivers a reduced shock dose when pediatric pads are used. This setစကတော့တစ်မျိုးပဲဒါပေမဲ့ pediatric pack ကိုသုံးပြီဆိုလို့ရှိရင်သူက shock ကိုအဲ့လောက်ကြီးလူကြီးတွေကိုပေးတဲ့လောက်ကြီးပြန်ကနေမပေးဘူးပေါ့နော်သူတည်တယ်ဒီဆက်ကတည်တယ်ဆက်ကိုပဲကိုကအမြဲယုံနေရတဲ့အတွက်ကြောင့်မလို့ကျမတို့စေုံမှာဆက်ကိုတစ်လား no တစ်ပတ်တစ်ခါဆေးရတယ်pediatric စေုံမလို့တချို့စေုံနေမှာဆိုလို့ရှိရင်တစ်လားတစ်ခါဆေးရတယ်ရှိတယ်ဒါပေမဲ့ဒါရဲ့စေုံ policy ရပါတော့Okay, choosing the cigar battery ကောင်းလားဟလာဒီဖက်တွေကောင်းလားဒါမျိုးတွေပေါ့နော်တော့ကြောင့်ပြင်မှာစက်ကြီးကိုယုံပြီးစက်ကြီးနဲ့သွားပြီးတော့ထူလိုက်တော့မှခွေးသွားမှာဆိုလို့ပေါ့နော်အဲ့လိုမျိုးလုပ်ရတယ်အမြဲတမ်းစစ်နေရတယ်နောက်တစ်ခုက choosing and placing AED pad AED pad ကိုကလေးတွေမှာထားတဲ့အခါမှာရှင်ဘက်မှာတစ်ခုကြောမှာတစ်ခုထားရနော်ရှင်ဘက်မှာတစ်ခုကြောမှာတစ်ခုလူကြီးကြတော့အဲ့လိုမဟုတ်လူကြီးကြတော့ဒီဘက်မှာတစ်ခုဒီညာဘက်ပကုံးနားမှာတစ်ခုเนาะဒီညာဘက်ညှက်ယွန်းနားမှာတစ်ခုဘယ်ဘက်ကြိုင်အောင်မှာတစ်ခုထားလို့ချင်းဖက်ပေါ်မှုတွေသူက deliver shock ကိုသွားနေသူဆက်ကလှုံဆောင်ပေးသွားတယ် AED pads if you're using AED pads for infant and child younger than 8 years of age and the AED dose do not have child's pads you may use the adult pads အကယ်လို့ AED ဆက်ကchild's pad မရှိဘူးမပါခဲ့ဘူးပေါ့နော်သူ့ model အရဆိုရင်တော့မတက်နိုင်ဘူးကလေးကို adult pad ပဲကပ်ပေးရမှာပဲ to ensure that adult pads do not touch each other overlap with adult pads ကကြတော့ဒီလိုမျိုးကြီးတယ်ကြီးတော့ဒီဆက်ထဲမှာဒီကလေးဟာမျိုးပါမလာခဲ့တာမျိုးပေါ့နော်တချို့ model ဆိုလို့ရှင်ဒီဟာကိုဒီမှာကက်ကမယ်အဲ့ကြလို့ရှင်တော့ adults ကို adults ပုံစံအတိုင်းကက်ကမှာမလို့ဒီမှာနဲ့ကက်ကမယ်ဒါပေမဲ့ကက်ဒီနှစ်ခုကဒီမှာကက်လိုက်တဲ့ဒီနှစ်ခုကတစ်ခုနဲ့တစ်ခုထိနေတာတို့ပါတော့မဖြစ်စေနဲ့တဲ့ဒီမှာတော့မထိဘူးလေဒီလား No shock dose if AED you're using cannot deliver pediatric အဲ့တော့မတက်နိုင်ဘူးပေါ့နော်သူပြောချင်တာကတော့ AED ကဒီ AED ရဲ့model ကိုပုံစံကိုကသူ့ရဲ့စက်ပစ္စည်းထုတ်တဲ့ model ပုံစံကဒီလိုကလေး pads မပိုင်လူကြီး pads ကိုပဲလူကြီး pads ဒီလိုကလေး pads ဆိုတော့ဒီလိုတောင်းတယ်လူကြီး pads ဆိုတော့ဒီလိုတောင်းတယ်အဲ့ကလေး pads သူမှမပါဘူးဆိုလူကြီး pads ကိုလူကြီး pads ပုံစံအတိုင်းပဲသုံးမှအဲ့ဒီတော့ကြောင့်မလို့သူကshot ကိုလူကြီး shot ရိုက်တယ်ဆိုရင်လည်းဒီတိုင်းပဲဘာမှလုပ်လို့မရအောင်ဒီ adult dose ပဲပေးရမှာပါပဲပေါ့နော် okay Okay, question လေး3ခုရှိတယ်ဖြေကြည့်အောင်နော် What should you do when using AED on an infant or a child younger than 8 years of age? ရှင်းတဲ့ထက်ငယ်တဲ့ကလေးကို AED ဖတ်သုံးမယ်ဆိုရင်ဘာလုပ်ရမလဲ Never use adult pads တဲ့ adult pads ကိုကလေးမှမသုံးရဘူးတဲ့မှားတယ်နော်ဘာမှမရှိရင်ရှိတာသုံးရမယ် Use adult AED pads okay ဒါလည်းမှန်တော့မှန်တယ်လို့ပဲဒါပေမဲ့ခဏနေရော Use adult AED if AED does not have child pad okay ကလေး pad မရှိဘူးဆိုလူကြီး pad ကိုသုံးလို့ရပါတယ်တဲ့နော်use adult pads and cut them in half oh my god no AED pads ကိုတွားပြီးတော့ temper မလုပ်နဲ့တွားပြီးတော့ညှက်လို့မရအောင်အဲ့တော့စီကမှန်တယ်နော်ကလေး pad မရှိရင်လူကြီး pad ကိုသုံးပါတယ်နံပါတ်2 if a manual defibrillator is not available for an infant victim ကလေးတနေ့အောက်ကလေးကကိုကူမယ်ဆိုလို့ရှင် which action should you take ဘာလုပ်ရမလဲပေါ့နော် high perform CPR မှန်တယ်ဒါပေမဲ့ခဏနေရော use an AED equipped with the pediatric dose attenuator နောက်တစ်ခုက cut adult pad to fit the infant လုံးဝမခတ်နဲ့နော်မားလုံးဝမခတ်ရအောင် okay wait for advanced care ဘာမှမလုပ်ဘဲနဲ့သူများကိုစောင့်နေရစီရလား okay ဒီနှစ်ခုကမှားတယ်အပေါ်ကနှစ်ခုကိုကြည့်ရမယ်ကိုက AED ကြောင်းကိုပြောနေတဲ့ကြောင့်မလို့ use AED equipped with pediatric dose attenuator pediatric dose ပါတဲ့ AED ကိုသုံးရမယ် infant နော်manual မရှိဘူးဒါပေမဲ့ pediatric dose ပါတဲ့ AED ဆိုတာကိုသုံးလိုက်တယ်ဆိုရင်အဲ့ဒီမှာအကုန်လုံးပါပြီးသားပေါ့နော် manual ဟိုဘယ်လိုခေါ်မလဲစီစဉ်ထားပြီးသားOkay, what is important to remember about AED pads placement on infants? တနေ့အောက်ကလေးတွေဆိုရင် AED pads ကိုဘယ်လိုသုံးရမလဲ Ensure the pads overlap each other
no overlap မဖြစ်ရအောင်ဒါလုံးကြီးမှားတယ် B ကကြတော့ place one adult pad on the chest adult pads တစ်ခုပဲထားပါတယ် adult pads ကသုံးမယ်ဆိုရင်နှစ်ခုရှိတယ်နှစ်ခုလုံးသုံးရမှာမှားတယ် C က you may need to place one pad on the chest and one pad on the back according to the diagram on the pads အဲ့တော့ဒီ diagram ရှိတယ်ဒီ diagram အတိုင်းသုံးပါဟုတ်ပြီနော်အကယ်လို့ဒါကိုသုံးရမယ်ဆိုရင်လည်းဒီ diagram အတိုင်းပုံမှာပြထားတဲ့အတိုင်းသုံးပါ if child AED pads are not available do not use AED ဒါလည်းမှားတယ်ကလေးဟာမရှိရင်လူကြီးဟာသုံးရမယ်အဲ့တော့ C is the right answer ဒါက rescued breathing ကိုဘယ်လိုပေးမလဲဆိုတော့ဒါအကုန်လုံး heart rate ကလည်းပြန်ဆင်ပြေနေပြီဒါပေမဲ့ breathing ကအဆင်မပြေသေးလို့ပေးနေရသေးတယ်ဆိုရင် rescued breathing ကိုဘယ်လိုပေးမလဲဆိုတော့လူကြီးတွေအတွက်ကျတော့ one breath every 6 second အဲ့တော့ breath ပေးလိုက်မယ်ပြီးရင်နောက်ထပ်6 second မှာနောက်ထပ် breath တစ်ခုပေးမယ်ပေါ့နော်give each breath over 1 second အဲ့တော့ breath တစ်ခါပေးရင်1 second ဝင်ကြလောက်အလားလောက်ပေးမယ် okay each breath should result in visible chest rise တခါ breath ပေးလိုက်လို့ရှိရင်သူ့ရဲ့ chest ကဒီလိုမျိုးဖောင်းသွားမယ်ဒါပေမဲ့အရင်လည်း block နဲ့ဖောင်းလို့မရအောင်တော့အဲ့ဒါတော့အရင်ရေးကြည့်ရ check for a pulse about every 2 minutes အဲ့တော့ breathing baby ပြီဆိုပေမဲ့ heart rate ကောင်းနေလို့ pulse ပြန်ရလို့ breathing baby ပြီဆိုပေမဲ့ every 2 minutes မှာ pulse rate ကိုပြန်စစ် anytime အဲ့ pulse rate ကရှိပြီးသားဟာလေးကပျောက်သွားနိုင်တယ်ကလေးတွေเนาะ infants တစ်နှစ်အောက်တွေကလေးတွေအတွက်ကကြတော့ one breath every 2 to 3 seconds ဆိုတော့ပြီးရင်2 second 3 second လောက်ဆောက်ပြီးနောက်ထပ်ပြီးရင်2 second 3 second ဆောက်နောက်ထပ် give each breath over 1 second ဒါကတော့အတူတူပဲเนาะ breath ကိုတစ်ခါပြီးရင်1 second ဝင်ကျင်လောက်ကြာဒါမျိုးတော့ each breath should result in visible chest rise and pulse က every 2 minutes မှာဆင်ရမယ်ဒါတွေအတူတူပဲเนาะOkay, respiratory arrest occur when normal breathing stops. Now, အသက်မရှိတော့ဘူးဆိုလို့ရှိရင် respiratory arrest ဆိုတာဖြစ်လာရင် preventing essential oxygen supply, carbon dioxide exchange, lack of oxygen to the brain eventually causes a person to become unresponsive. Oxygen နဲ့ carbon dioxide တွေများပြီဆိုလို့ရှိရင်အဲ့လိုပဲမိမျောသွားတတ်တယ်ပေါ့နော် Rescuer can identify respiratory arrest if all the following signs are present. အကယ်လို့နော် respiratory arrest ဖြစ်တဲ့ cardiac arrest မဟုတ်ဘူးနှလုံးနဲ့ဆိုင်တာမျိုးမဟုတ်ဘူးဒီအဆုပ်နဲ့ဆိုင်တာမျိုးဖြစ်တယ်ဆိုလို့ရှိရင်ဘာလဲဆို victim က unresponsive နှိုးလို့မရဘူး not breathing and is only gasping အသက်မရှိဘူးရှူရင်လည်းအရန်ကိုအတင်းကိုရှူနေရတဲ့ gasping ပဲဖြစ်မယ် and stay house of pulse အဲ့တော့ pulse ရှိတယ်ဆိုကြတဲ့ cardiac arrest မဟုတ်ဘူး respiratory arrest ဖြစ်ပါတယ် respiratory arrest is an emergency ဖြစ်တယ် without immediate treatment it can result brain injury cardiac arrest and death အဲ့တော့ respiratory arrest ကိုဖြစ်နေပြီဆိုလို့ရှိရင်ဒါpulse ရှိသေးတယ်ဆိုပေမဲ့လည်းဒါကူရပါမယ်မဟုတ်လို့ရှိရင် pulse ပါမရှိတော့တဲ့ cardiac arrest ဖြစ်သွားနိုင်တယ်သေသွားနိုင်တယ် certain situation including opiate associated life threatening emergency respiratory arrest is potentially reversible if the rescue treat is early opiate ဆိုတော့ pain ပေါ့နော် pain ကြောင့်မို့လို့အဲ့လိုအသက်ရှူရက်သွားတာပါများဆိုလို့ရှိရင်တော့ဒါ antidote တွေရှိတယ်ပေါ့နော်ဖြည့်ဆည်းရရှိတယ် BLS provider must be able to quickly identify respiratory arrest, activate the emergency response system, begin rescue breathing, and quick action can prevent development of the cardiac arrest. So the respiratory arrest, cardiac arrest, now. Okay, so mouth to mouth breathing for adults and children. Now breathing technique for infants. Kali is at the net, the nail, but not damo. Clear တနေ့အောက်ကလေးတွေဆိုလို့ရှိရင် mouth to mouth and nose and mouth to mouth အဲ့တော့ပါးစပ်ထဲကိုဒါသူပြောနေဟာ infant เนาะ PC เนาะကလေးเนาะပါးစပ်ထဲကိုထုတ်သွင်းတာလည်းရတယ်ပြီးတော့ကလေးဆိုတော့သူကပါးစပ်နဲ့ကိုပါးစပ်ကအကြီးသူကပါးစပ်ရဲ့နှာခေါင်းနဲ့နီးတယ်လေပါးစပ်ကောနှာခေါင်းရောနှစ်ခုလုံးတခါတည်းမှုတ်သွင်းတာလည်းရှိ mouth to mouth and nose okay နောက်တစ်ခုက mouth to mouth ကတော့ head tilt chin lift or jaw thrust နော်အကယ်လို့ neck injury jaw thrust လုပ်ပြီးတော့လေကိုမှုတ်သွင်းမယ်နော်ပြီးတော့ risk for gastric inflation gastric ဆိုတာဟိုပါလေမှုတ်သွင်းလိုက်တအားများသွားပြီးတော့ဗိုက်ကြီးက
asa aim bakani your pound dwara a piece sejum bono. If you give breath too quickly, means as an miyaji who's of your yanji to adi lola mesoshin is likely to enter the stomach rather than the lungs. So tell women aside when the can cause gastric inflammation, filling the stomach with air, or by the lady when it's about Gambule, lay an arrow late hurrah, pick on a board. No, gastric inflations frequently develops during mouth to mask or back mask ventilation will result serious complication. To reduce the risk with gastric inflation, avoid giving breath too quickly, too forcefully, and too much volume. Not even, but even if you give breath correctly during high speed gastric inflammation, gastric inflammation are a side effect. Okay, deliver each breath 1 second, just enough air to make the victim chest rise. The chest ga no clear la amana clear. The chest ga po miao la tat la de bono tu ya so ji ne la. The chest ga po tat la de athi lauk be pe. Bwan kane ma pe lai ne bono lo pyo chana. Okay, me gon le phie ji ya which victim would need only rescue breathing or rescue breathing me low there so ka below lumule so cardiac arrest me phit lo nalong ne pulse shi ne du bo no so no breathing but has a pulse. No, C is the answer to how often should rescue breath be given in infant and children when a pulse is felt. Or a pulseပြန်ရပြီဆိုရင်ကလေးတွေတနေ့အောက်ကလေးတွေဆိုရင်ဘယ်လိုမျိုး rescue breath ကိုပေးရမလဲ every 2 to 3 seconds. Now 1 breath every 2 to 3 seconds. လူကြီးကြတော့ 1 breath every 6 seconds. No? Okay, which action can rescuer perform to potentially reduce the risk of gastric inflation? Or gastric inflation မဖြစ်အောင်လို့ဘယ်လိုလုပ်ရမလဲဆိုတော့ deliver each breath over 1 second. No, တခါပေးလိုက်ရင်1 second ပဲအများကြီးဆိုတော့တခါလေဘူပေါင်းမှုလိုမျိုးဖောင်းကားနေအောင်အကြာကြီးမမှုန်တော့1 second ပဲမှုတ်ပါတဲ့နော် Okay, then next, which is the preferred technique for giving rescue breath to an infant? Infant ဆိုတော့ပြောရဲတနည်းအောင်ကလေးဆိုမျက်နှာလေးလေးတေးလေးကိုယ်ပါစက်တွေကအကြီးဆိုတော့ mouth to mouth and nose ကလေးရှိရဲ့အမေတွေအဲ့လိုမျိုးနေတာရဲရှိရဲ့အမေတွေပေါ့နော်ဆိုလို့ရှိရင်ဒီဟာတွေသိထားတဲ့နဲ့ကိုပေးတာတော့မှန်တယ်ဒါပေမဲ့မေ့သွားတယ်ပါဇက်ကိုပဲပြီးတော့နှာခေါင်းနဲ့လေးအကုန်ထွက်အဲ့လိုဖြစ်မှာဆိုတော့နှာခေါင်းပါဇက်ကိုပါဇက်နဲ့အဲ့လိုလှုပ်ပြီးတော့ပေးနော်